ဒီလိုဆိုတော့ဖြတ်တို့လာဒီလောက်အန်ငယ်မာတယ်ပုံကုန်းကိုပြတ်တယ်အဲ့တော့ကိုဘက်ထိတ်ကနေဒီဘက်ထိတ်ဆိုရင်ပုံအများကြီးရမယ်